ဟိုတော့ခက်ကောင်းတော့လို့ဆိုရင်တော့ဟိုဒီအချိန်ဆိုရင်သဘာပြိုတွေထောင်ပြီးတဲ့အချိန်ဖြစ်နေပြီ။အခုလိုပြဿနာတွေဖြစ်နေတော့ကျွန်တော်တို့ကသဘာမျိုးတွေရောအကုန်လုံးဆုံးရှုံးပါသဘာမျိုးဆိုလို့များအလုံးဆုံးရှုံးတော့ဘာလို့လို့ဘာကဲမှန်းမသိဖြစ်နေပြီ။တကယ်လို့လေလို့အုံးမယ်ဆိုတော့မျိုးသဘာအခက်ခဲပါရှိနေပြီ။လေလုံးလေသက်တွေပါတွေလည်းအကုန်ပါတော့တာပဲခုလက်ရှိရတာအခုမရင်ပဲကောင်းကြီးလုပ်ဖို့ရအောင်ပြုထောင်ရမယ်မြောင်းပြူရမယ်အဲ့ဒါကိုမလုပ်ရတော့ဘူးသက်တိုင်ကြောက်လို့မျိုးခက်ခဲရောရှိတာရှိရမျိုးလဲမျိုးဘာမှကြံရဘူးဘာတော့မှကြံတော့တဘာပေါ်မှာလောင်းပြီးတာကိုဘယ်နှစ်မှမရှိသေးဘူးငွေဝင်လောင်းတယ်လင်းကားရဲ့လောင်းတယ်အဘွားဇဘာထားတာလေးအောက်ကကြက်ပြန်ထားတာဆိုတော့လည်းဝင်ဝင်ပဲလောင်းလို့ချက်ပြီးတော့မှအဲ့လိုမြည်ပြောလို့အဲ့ရွာနာမှာဆိုညှော်စောနန်းတို့တွားနေမှာမှန်ကြွတယ်ဟာမိလောင်ထားတော့နန်းစုံနေရမင်းရှုခံလိုက်ရတဲ့ကင်းမရွာကရွာသားတွေရဲ့စကားစုံတွေပါဒါကမကွေးတိုင်းပေါ့မြွတ်နယ်တောင်ဘက်မိုင်20กว่าရှိကင်းမရွာကိုစစ်ကောင်စီတပ်တွေကဇွန်လ15ရက်နေ့ကမီးရှို့ခဲ့ပြီးနောက်ဆယ်ရက်ကျော်အကြာမှာတွေ့မြင်ရတဲ့မြင်ကွင်းဖြစ်ပါတယ်။ဇွာလန်းတလျှောက်ဝဲရမှာမီးကျွမ်းထားတဲ့နေအိမ်တွေကိုခုလိုမြင်ရပါတယ်။ဇွာတွေကတလိပ်ဆန်နေအပါဝင်တူလောင်ထားတဲ့စိုက်ပျိုးတင်းထန်တဲ့ရဲ့မျိုးစေ့တွေပါသွားလို့ဒီအဒီမှာစိုက်ပျိုးဖို့အတွက်လည်းခက်ခဲရှိနေပါတယ်။ရွာလုံးကျွန်းနီးပါးမီးရှို့ခံရပြီးနောက်ရွာသားတွေဘယ်လိုနေထိုင်စားတောက်နေရပါသလဲ။ချားနေရာမှာနေခဲ့ရတာပြဒီနားရောက်တာကြားကုန်ကြတယ်တော့တယ်မှာညက်ရတာ။အဲမီးလောင်ပြီးဆိုရင်ဒီနားကိုမနေရဘူး။အဲမြောင်နာတဲ့အောင်တဲ့တာကြီးအဲမှာနွားသားတွေထဲမှာနေရတော့นี่ยาเล่มชื่อโนนี่ยีตายีบ่นี่ยีตายีอ่ะคิดๆจูนี่นะครับกูเล็กสิติมาโมกาเล่นี่เนี่ยลงเนี่ยแต่มะเนี่ยสู้โมยาลุหมูจองนี่เตียไม่ชื่อจองยาพี่ดาทายดิโมสู้อะห่าမျိုးดิဖြစ်နေอู้ฉินนี่ก็ตะชู่อ่ะแหละอเยสุมีหนีจ๋าบ่ยาอะญาติกูก็โหอะกุโลวีสุดิอลูอะด้านนี่ลาลุปิติกูย่ําแม่ปิติเล่ดิวีสุอยู่โหหลอกเว้ยပြန်ထက်လာတာပါဒါပြီးရင်ကိုပုံဆောင်တဲ့နေရာကိုပဲပြန်ထက်ညအိတ်ကြတာအိမ်မှာမအေးရကြပါဘူးအရေးသွန်တဲ့အိတ်တဲ့တခုသာနှုတ်သာပဲအိတ်အဲ့လိုပြီးခဲ့တဲ့ဇွန်လ15ရက်နေ့ကဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲဒီနောက်ဒေသခံကာကွယ်ရေးတပ်တွေစုတ်သွားချိန်မုံလွဲ2နာရီခန့်မှာစတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီလက်နက်ကိုင်ဖွဲ့ကရွာတောင်ပိုင်းကအိမ်ကလုံးကိုစတင်မီးရှို့ခဲ့တယ်လို့ရွာသားတွေကပြောထားပါတယ်။လူကြီးတထောင်လောက်ရှိတဲ့ကင်းမရွာမှာအင်ဂျင်140ကျော်ရှိပြီးစစ်ကောင်စီရဲ့မီးရှို့မှုကြောင့်အိမ်လုံး30သားမီးမလောင်ပဲကျန်ခဲ့တာလို့သိရပါတယ်။လက်ရှိမှာတော့အလူရှင်လာလူရင်ပစ္စည်းလာယူပြီးတော်ရဲပြန်ပြေးနေရလို့ပြန်လည်ထူထောင်ရေးမလုပ်နိုင်သေးဘူးလို့ဒေသခံတဦးကဆိုပါတယ်။အခုနဲ့အချိန်ကကိုယ်ဝေစုကိုယူပြီးပဲပြည့်ပြည့်နေရတဲ့အချိန်ဆိုတော့ပြန်လည်ထူထောင်ရေးရခမန့်လို့ကိုမရဘူးအခုလုံးလုံးတဲ့လက်တလုံးသားဝင်နေပြည်လည်ဖို့ပဲအဲ့ဒါကိုပဲအာရုံတိုက်လို့နေရတယ်ခင်ဗျာကျွန်တော်တို့ကတော့အဲ့ဒီသီတွေဘာတွေအခုညီရတော့လိုချင်တာပေါ့သီဒီတဲ့တွေဘာတွေပေါ့ကျွန်တော်တို့မှလဲလို့ရင်အဲ့ဒီသစ်နယ်မောင်းလို့ရမှာပေါ့ရေရွန်းနဲ့ရေရွာသစ်နယ်မောင်းတဲ့နွားနဲ့ထွားတော့မှဒီနဲ့ဆိုလေရုံးလည်းမငှားနိုင်တော့ဘူးပဲထားလည်းမရှိဘူးမိုးရသည်ရောက်နေပြီမို့ရွာပြင်တောထဲမှာဖြစ်တယ်လို့နေထိုင်စားတောက်နေရတဲ့ကင်းမရွာသားတွေအတွက်အခက်ခဲတွေနဲ့ပူရင်ဆံရဖို့ရှိပါတယ်ရွာထဲမှာပြန်နေဖို့ကလည်းဘယ်ချိန်စစ်တပ်ကဝင်ပစ်မယ်မသိလို့ဒီတစ်နှစ်တော့တောထဲမှာပဲနေရတော့မယ်လို့ရွာသားတွေကပြောပါတယ်သူတို့ကတော့ကိုယ်ဟင်ကိုယ်ရလေးမှာပဲအေးအေးချမ်းချမ်းနေလိုတယ်လို့ပြောကြပါတယ်ခင်ဗျာဒီချမ်းချမ်းနေကျင်တာပဲရှိတယ်ကိုရဲကိုရမှာလုတ်ကန်ပြီးတော့အဲ့လိုအခုကလဲဆက်ချင်ရောက်တော့မှလေလဲဆက်ချင်တာပဲပြန်ပြီးတော့မှကျွန်တော်တို့ကလဲမဆက်ရရင်ဘာမှစားစရာမရှိဘူးလေပြန်ပြီးတော့ဘဝကိုဒလုံးနဲ့တောင်းသူလို့အမှဆိုတော့အေးချမ်းချမ်းနေပဲနေတော့ချင်တာပေါ့ကိုရဲကိုရမှာအာကျွန်တော်တို့ကတော့ဒီပြည့်အမြင့်ပြတ်သွားသစ်သူရအမြင့်ပြတ်သွားမှာကိုအိမ်မှာသူ့တော့ကအဲ့လိုကိုဖြစ်နေကျင်တာ